အလုံးပဲမိင်္ဂလာပါညီသော channel ကနေကြိုဆိုပါရစေဒီတော့ကျွန်တော်ဝင်ပြဖတ်မဲ့အကြောင်းအရါကတော့ကျွန်တော်တို့လူတရေရောက်ကောပေါ်တော့ဒီ message တွေပို့ပြီးတော့ပို့ပြီးတော့ဒီတရရရမြင်ခင်မှာကျွန်တော်ကဒီတရတူတရကောပေါ်တော့အာဒီလေးလုတ်လိုက်တာပဲဖြစ်ဖြစ် remove remove လုတ်လိုက်တာပဲဖြစ်ပါတော့ဒီအဲ့ဒီ message တွေကိုကျွန်တော်ကအမဆိုပါစေဒီညမှာအာ TR unsent messages ပေါ့နော်ကျွန်တော်ပို့လိုက်တဲ့ message ကို အာက uh, ah ျွန်တော်ကတရားရော့မကြေးခင်းမှာကျွန်တော်ဖြတ်လိုက်တယ်ဗောနော်အဲ့ဒီဖြတ်လိုက်တဲ့ message ကိုကျွန်တော်ပြန်ကြည့်နေဗောနော်အဲ့ဒါကိုပြန်ကြည့်မယ်ဒီအခုဖြတ်လိုက်တဲ့ဟာကျွန်တော်မတွေ့ရဘူးဗောနော်ဒါပေမဲ့ဒီ message ကဗာ message လို့ဆိုတာကိုဒါကိုဘလို့ကြည့်မလို့ဗောနော်ကြည့်နေကိုကျွန်တော်ကိုအဲလောက်ပြဖောက်ပါပဲဒါတရားဦးတရားကဖြတ်လိုက်တဲ့ message ကိုကျွန်တော်တို့ကအချိန်မှအရာဖြစ်ဗောနော်ကိုအဲနောက်မှဖွင့်ကြည့်မယ်လို့ရဖြစ်ပြီဗောနော်အဲ့လိုမျိုးဖွင့်တဲ့ချိန်မှာကိုက message မတွေ့တော့ဗောနော်တရားဦးတရားကဖြတ်လိုက်ပြီဗောနော်ဘာလို့လဲဘာလို့ဖြတ်လိုက်လဲဆိုတော့ဒီ message ကအာ အကြောင်းအရာမဖက်စင်တာဖြစ်ဖြစ်တခုမှမျှွန်းတာဖြစ်ဖြစ်ဘာလို့အမျိုးဖြစ်လိုက်တဲ့အချိန်မက်ဆေ့ချ်တွေကိုကျွန်တော်ကပြင်ချိန်နေကိုကျွန်တော်ကုလောက်ပြပါမယ်မပောက်ခင်မှာကျွန်တော်ရ YouTube channel ကို subscribe လုပ်သွက်ဖိထားပါဗျာပြီးလို့ရှိရင် Facebook မှာလည်း like and follow လုပ်တော့လောက်တာပို့တော့ပျောက်ကျင်ပါတယ်ဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ပါဒါဘယ်လိုလုပ်မလဲဆိုတော့ Google Play Store ကိုဖာမယ် Google Play Store ဘာနော် Google Play Store ဖာမယ်သွားပြီးတော့ unseen unseen messages လို့ unseen ဒီမှာ unseen message ပေါ့နော် unseen messenger ကိုနှိပ်လိုက်ပါ ဒီပြန်ဒီမှာ install လောပါဆိုတော့ဒီနေမှာ open ကိုမနှိပ်ဘဲနဲ့ကျွန်တော်က home key နဲ့ထွက်လိုက်ပါတော့เนาะဒီဟာကိုကျွန်တော် home key နဲ့ထွက်လိုက်ပါဆိုပြီးရင်ကျွန်တော်ကဒီ app ဒီမှာ agree လုပ်မယ်ပြီးရင်ကျွန်တော်က continue လုပ်မယ်โอเคပြီးရင် enable permission ကိုကျွန်တော်ကပြင်နှိမ့်မယ်ဒီမှာကျွန်တော်ကအမှန်ခြစ်ပေးအောင်ပါเนาะဆိုတော့ ကျွန်တော်ဒီမှာ unseen messenger ပေါ့နော်ဒီဟာကိုကျွန်တော်က allow လုပ်ရအောင်ဗောနော်ပြီးရင်ကျွန်တော်ကဒီဟာနှိပ်ပြတာနဲ့ allow ထွက်တယ်ပြီးကျွန်တော် allow နှိမ့်ပေါ့โอเคပြီးကျွန်တော်ပြန်ထွက်လိုက်ပေါ့โอเคဒီကိုထွက်လာဗောနော်ပြီး continue ပြန်နှိပ်မယ်ပြီးအနဘတ် permission ကျွန်တော်နှိပ်ပေါ့ပြီးရင်ဒီမှာ phone stories ကိုကျွန်တော် allow လုပ်ရမယ်ဟောပြီးရင်ကျွန်တော် continue နှိပ်မယ်ပြီးကိုကြိုက်တဲ့ application တွေပေါ့နော် ကိုကတကယ်လို့ဂျိမေးအဖြစ်ဖြစ်အီးမေးလ်ဖြစ်ဖြစ်ဘောနော်ဖြင့်မက်ဆန်ဂျာပဲတီလီဂရမ်ဖြစ်ပါ WhatsApp ပဲဖြစ်ဖြစ်မက်ဆန်ဂျာဖြစ်ဖြစ်ကိုယ်ခြိုက်တဲ့တရားရော့ကပို့လိုက်ပြီဆိုရင်အဲ့ဒီညာဒီမက်ဆေ့ကိုမကြည့်ရတဲ့မက်ဆေ့ကိုပြင်ကြည့်ဖို့တူကရွေးပေးရအောင်ဘောနော်ဥပမာဆိုပါဆို Instagram နဲ့မက်ဆေ့ရတဲ့တခြားဒီ Okay browser နဲ့ဒီတခြား calendar ပဲကိုက email ဆို email ဘောနော်ကိုယ်ခြိုက်တဲ့ drive ကိုရွေးလို့ရဖြင့်ကျွန်တော်က continue နေမယ်နော် အခုဆရာကျကျွန်တော် messenger နဲ့ပင် instagram ယူလိုက်ပါဘောနော်ဆိုတော့အတ္တဟာကိုကျွန်တော် first နဲ့ home screen ပင်ထွက်လာပါထွက်ပြီးတော့အဲဒီဟာကို app နှိမ့်လိုက်ပါဘောနော်အခုအခုကျွန်တော်ကျွန်တော်ဒီစာရစာပို့လင်ဘောနော်စာရစာစာဒီပို့ပင်ဒါစာပို့လာလင်ဘော Okay Okay data message ပို့လာမဒီဟာအပ်ပေါ့မပေါမပေါ်ဟာကျွန်တော်ကပေါ့မယ်ပေါ့ပြီးတော့ခੁနာကျွန်တော်ဒီ download ဒီဒီက sms ကို download ဆွဲရတဲ့ဟာကျွန်တော် messenger နှိမ့်လိုက်ရပေါ့နော် messenger နှိမ့်ရတော့ sms ဒီမှာ hello နော် hello how are you okay damage din dia ကိ another, so, uh, ုက so, uh, uh, ျ the, the ွန်တော်ကအဟောင်းအဲ့မနော်ဒီဟာကိုတကယ်လို့ဒီဖြစ်လိုက်တဲ့ဟာကိုကျွန်တော်တကယ် messenger မှာပို့ချစ်လိုက်ရင်ကျွန်တော်ကမတွေ့ရဘူးเนาะမဆိုးပါဘူးဒီမှာเนาะကျွန်တော်ကဖူဖူဗာပို့လိုက်လို့ဆိုကျွန်တော်မတွေ့ရဘူးဒါပေမဲ့ကျွန်တော်ကဒီ unseen messages unseen messenger ဒီဒီ application နဲ့ဝင်လာတော့ねကျွန်တော်ကအကုန်လုံးဗာလေဖြစ်လိုက်တဲ့ဟာလေအကုန်လုံးပြန်တွေ့ရတော့ဗောနော်ဒီမှာ okay okay ဒါကြတော့ကျွန်တော် messenger မှာ hello diao ko bna di messenger phi email phi di message taku phlet let ha ko pyan che de message bna pyan che le ni we phi par le hoke ba da di di ko a che pi lo channel phi lo the mar a che su pi de tw subscribe lo de ma mi ba nae lo